ဒီမိုကရက်တစ်မြန်မာအသံ DVB ရဲ့မေလ၂ရက်နေ့ညနေခင်းသတင်းတွေကိုတင်ဆက်ပေးပါမယ်။ဒီကနေ့နားဆင်ရမယ့်သတင်းတွေကတော့ရန်ကုန်မှာတက်ကြီးရွယ်ဦးနဲ့ကလေးရှိသူတွေဟိုတယ်အခန်းငါးပြီးအပူရှောင်ကြတဲ့သတင်း။စကိုင်းတိုင်းမှာလေပြင်းကြောင့်ဇေဒီဘုန်းကြီးကျောင်းနဲ့နေအများပြပျက်စီးသွားတဲ့သတင်းနဲ့ရခိုင်ပြည်နယ်မြို့နယ်တချို့မှာနန်းစီတဲ့ကျောင်းဆရာတွေလာစားမရတဲ့သတင်းတွေကိုနားဆင်ရမှာဖြစ်ပါတယ်။မြန်မာနိုင်ငံတော်မှာနေအပူချိန်တွေအရင်နှစ်တွေထက်အနည်းငယ်လျော့ကျသွားပေမဲ့အပူလိုင်းဆက်ရှိနေပြီးပြည်သူတွေပူပြင်းတဲ့ရာသီဥတုတန်ခံစားနေကြရပါတယ်။ရန်ကုန်မှာလည်းအပူချိန်မြင့်မာပြီးလက်စင်းပြီးမမှန်တာကြောင့်တက်ကြီးရွယ်ဦးနဲ့ကလေးငယ်ရှိသူတွေအနေနဲ့ဟိုတယ်အခန်းငါးပြီးအပူရှောင်တာတွေလှုပ်လာကြတယ်လို့မြို့ခံတွေကနေသိရပါတယ်။လက်ရှိဟိုတယ်အများစုမှာအပူရှောင်သူတွေကိုလက်ခံနေရပြီးရက်ရှိအခန်းယူထားသူတွေလည်းရှိနေတယ်လို့ဆိုပါတယ်။ဒါပြင်ရန်ကုန်မြို့မှာလက်စင်မီဆိုးဝါးစွာပြည့်နေတာကြောင့် online ကနေတစ်ဆင့်လုပ်ငန်းလုပ်နေသူတို့ချို့အနေနဲ့လဲဟိုတယ်အခန်းယူပြီးအလွတ်လုပ်နေကြရတယ်လို့ကိုယ်တိုင်ကြုံတွေ့ရသူတို့ကပြောပါတယ်။ဒီလိုပူရှောင်တာကိုငွေကြေးတက်နိုင်သူတွေကပြုလုပ်နေကြပြီးငွေကြေးအစင်မီပြည်သူတွေအနေနဲ့နေကင်းနေ့လယ်မှာအရေးရတဲ့နေရာတွေလေးပေးဆက်ဖွင့်ထားတဲ့ဈေးဝယ်စင်တာနဲ့အများပြည်သူသွားလာနေရတဲ့စုကိုတွားရောက်ကြရပါတယ်ရှင်။စကိုင်းတိုင်းဒေသကြီးအတွင်းကမုံရွာဒီဘက်ရင်စလင်းကြီးမြို့နယ်တွေမှာမေလ၁ရက်နေ့ညနေခင်းကလေပြင်းတိုက်ခတ်မှုကြောင့်ဖျားစီတီဖုံးเจ้าတွေနဲ့နေအများပြပျက်စီးခဲ့တယ်လို့ဒေသခံတွေကနေသိရပါဗျ။မုံရွာမြို့ပေါ်လမ်းမတွေပေါ်မှာကျိုးကျနေတဲ့တစ်ပင်ကြီးတွေကိုမြို့ခံပရဟိတတွေကရှင်းလင်းဆောင်ရွက်ပေးနေရတယ်လို့ဒေသခံတွေကနေသိရပါဗျ။လေပြင်းတိုက်ခတ်တာကြောင့်ဒီပင်ရင်မြို့နယ်အရှိချမ်းကတရက်ကန်တဲတော်ကိုင်းကန်မြင်းတန်းနဲ့မုံရွာတွေကနေအများပြပျက်စီးခဲ့တယ်လို့ဆစ်ဆောင်တွေနေထိုင်တဲ့အဆောက်အုံတွေလည်းပျက်စီးခဲ့ရပါတယ်ရှင်။ရခိုင်ပြည်နယ်မောင်တော်မြို့နယ်ချင်းဆိုင်မိုက်ခရိုတောင်တာဝါတောင်တပ်စခန်း6မိုင်နီးရှိဇေဒီတောင်တပ်စခန်းတွေကိုဤပြ30ရင်းနေမှာရခိုင်တပ်တော်အေကအပြစ်သက်သိမ်းပိုက်လိုက်တယ်လို့မောင်တော်ဒေသခံကပြောပါတယ်။အဆိုပါတပ်စခန်းတွေသိမ်းပိုက်အပြီးကြီးကဲမြေနယ်ကြားဆောက်ဌာနချုပ်နဲ့၄မိုင်ရှိတဲ့နယ်ကြားဆောက်တပ်ရင်းတွေကိုပြင်းပြင်းထန်ထန်တိုက်ခတ်နေတယ်လို့လည်းမောင်တော်ဒေသခံကပြောပါတယ်။စက္ကောင်စီနဲ့အေအေတို့တိုက်ပွဲဖြစ်ပွားနေတဲ့မောင်တော်မြို့နယ်အတွင်းအခြေခံစစ်ကောင်တွေအရင်ကထက်ငါးဆနဲ့အထက်ကိုမြင့်တက်နေတယ်လို့ဒေသခံတွေကပြောပါတယ်။ဒါအပြင်ဘူးတီတောင်အခြေစိုက်အမှတ်15စစ်စီရေးကိုကဲမှုဌာနချုပ်စက္ကခ15ကိုလည်းအေအေကပြင်းပြင်းထန်ထန်ထုတ်ဆစ်ဆင်နေပြီးစက္ကောင်စီကလေကြောင်းကနေခုခံနေတယ်လို့လည်းဘူးတီတောင်မြို့နယ်ကဒေသခံကပြောပါတယ်။တိုက်ပွဲတွေပြင်းထန်နေပြီးအကြမ်းဖက်မှုတွေမြင့်တက်နေတဲ့ဘူးတီတောင်နဲ့မောင်တော်မြို့နယ်တွေကိုအေဗီလာ26ရက်နေ့ကလေးကအေကညမထွက်ရမိတ်ထုတ်ပြန်ထားပါတယ်ရှင်။ရခိုင်ပြည်နယ်ထဲမြောက်ဦးမြို့နယ်ကြောက်တော်မြို့နယ်မင်းမယားမြို့နယ်တွေမှာစစ်ကောင်စီလက်အောက်ခံနန်းစီရံကျောင်းဆရာဆရာမတွေလာစားမြားကြတာလေးလာရှိနေပြီးဖြစ်ပြီးစာဝင်းနေရေးခက်ခဲနေကြပါတယ်။တောက်ကုန်းမြို့နယ်ကအခုပြီးခဲ့တဲ့အေဗီလာအစာကိုမင်းလာနေရက်နေ့အထိမရကြသေးဘူးလို့ဒေသခံဆရာတွေကလည်းသိရပါတယ်။ကျောက်တော်မြို့နယ်ကတော့တလပိုင်းလစာအထိရရှိခဲ့ပြီးမြောက်ဦးမြို့နယ်နဲ့မင်းပြားမြို့နယ်ကတော့လစာသွားထုတ်တဲ့ပညာရေးမှုအဖွဲ့ကအဖမ်းခံလိုက်ရပြီးကတည်းက2024ခုနှစ်ကတည်းကစပြီးလစာမရကြတာလေးလာရှိပြီးဖြစ်ပါတယ်။တောက်ကုန်းမြို့နယ်ထဲမှာပညာရေးဝန်ထမ်း4000ကျော်လောက်ရှိပြီးမြောက်ဦးမြို့နယ်မှာတော့ပညာရေးဝန်ထမ်း2300ကျော်ရှိပြီးDVB ကနေစုံစမ်းသိရှိရသလောက်ရခိုင်ပြည်နယ်ထဲမှာမြောက်ဦးမြို့နယ်ကြောက်တော်မြို့နယ်မင်းပြားမြို့နယ်နဲ့တောက်ကုန်းမြို့နယ်ထဲမှာဝန်ထမ်းတွေလည်းလာစားပြရကြဘူးလို့သိရပါတယ်ရှင်။ရန်ကုန်တိုင်းမော်ဘီမြို့နယ်အမှတ်9လေကြောင်းရံကာကွယ်ရေးစစ်စီရင်ကိုကဲမှုဌာနချုပ်မှာစစ်ကောင်စီတပ်ကဧပြီလ28ရက်နေ့မှာစတင်ကဒုံးတင်တန်းတွေပေးနေတယ်လို့မြို့ခံတွေကနေသိရပါတယ်။အမှတ်9လေကြောင်းရံကာကွယ်ရေးစစ်စီရင်ကိုကဲဌာနချုပ်ကိုဧပြီလ26ရက်နေ့ကစတင်ကစစ်စီရေးမှာအသုံးပြုတဲ့ကားတွေနဲ့တင်စမ်းသားတွေကိုလာရောက်ပို့ဆောင်သွားတာလို့မော်ဘီဒေသခံတူကပြောပြပါရယ်။ရန်ကုန်တိုင်းနဲ့ပဲခူးတိုင်းအတွင်းရှိတမ11တမ66နဲ့တမခုခုလက်အောက်ခံစစ်စီရေးမှာပါဝင်တဲ့ချေလင်ချင်းများတရင်ကအရာရှိစစ်တီတချို့ကိုဒရုန်းနဲ့ပတ်သက်ပြီးတင်နှံပေးနေတာဖြစ်တယ်လို့တက်နယ်နဲ့နီးစပ်သူတူကပြောပါရယ်။ဒါပြန်စစ်စီရေးတွေမှာနိဗျာနဲ့အကူအညီရရှိဖို့အတွက်ရုရှားနိုင်ငံနဲ့တရုတ်နိုင်ငံကိုဧပြီလ17ရက်နေ့ကနေဧပြီလ30ရက်နေ့အတွင်းဗိုလ်ချုပ်ကြီးမိုးအောင်ဗိုလ်ချုပ်ကြီးထွန်းအောင်ဒုတိယဗိုလ်ချုပ်ကြီးရာပြင်းနဲ့ဒုတိယဗိုလ်ချုပ်ကြီးကျော်စွာလင်းတို့တွေ့ရောက်ခဲ့တယ်လို့လည်းစစ်ကောင်စီရဲ့သတင်းထုတ်ပြန်ချက်မှာဖော်ပြထားပါတယ်ရှင်။